အားလုံးပဲမင်္ဂလာပါရှင် Beauty and Health Corner မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ပြောပြပေးသွားမယ်အကြောင်းအရာလေးကနှိုးဖြံမယ်မိမိတို့တည်ထားတဲ့နဲ့အချက်၈ချက်နဲ့ကလေးများနဲ့နှွားနှုတ်အကြောင်းပဲဖြစ်ပါတယ်ဘယ်အချိန်မှနှိုးဖြံမှာလဲတဲ့မိမိတို့ရင်ကလေးနှိုးဖြံတဲ့ကိစ္စဟာမိမိတို့အတွက်စိတ်မကောင်းဖြစ်ရတဲ့အချိန်မှာကလေးကငိုယူနေမှာနို့စာနေချင်းဒီအတိုင်းကြည့်နေရမှာမကြည့်ရတာနဲ့ပဲကလေးကိုယ်တိုင်ကနို့ပြတ်တဲ့အထိစောင့်တတ်ကြပါတယ်။ဘယ်အချိန်မှနို့ပြတ်မလဲဆိုတာကလေးရောမိခင်ရောအဆင်တင်းဖြစ်တဲ့အချိန်ကိုကိုယ်တိုင်ဆုံးဖြတ်တာအကောင်းဆုံးဖြစ်ပါတယ်။ကျန်းမာရေးအဖွဲ့အစည်းတွေရဲ့အကြံပြုချက်မှာတော့6လအထိမိခင်တို့တမျိုးတည်းတိုက်ကြွေးတင်ပါတယ်။အနည်းဆုံးကလေးအသက်တစ်နှစ်အထိလောက်အထိတိုက်ကြွေးလို့ရတယ်လို့ဆိုထားပါတယ်။မိခင်တို့အနေနဲ့ကကိုရောကလေးပါအဆင်ပြေနေတဲ့ွေမိခင်တို့ကိုတိုက်ကြွေးလို့ရနိုင်ပါတယ်ကလေးမဆိုးကျင်တော့အောင်နို့မှာအခါရီတုတ်ထားတာဆေးရီတုတ်ထားတာတငယ်ချင်းတွေဆွေမျိုးနဲ့မိဘတွေဘာပဲပြောပြောသူများပြောတဲ့နီးလန်းစုံတွေလိုက်မတုံးပါနဲ့နော်ကိုကလေးအကြောင်းကိုအကြောင်းကိုရာအတိဆုံးမှုအဆင်ပြေမဲ့နီးကိုရွေးချယ်ရပါမယ်ကျမ်းမာရေးအကြံပြုချက်တွေအတိုင်းကလေးအတန်းတစ်နှစ်အထိနိုးဆက်တိုက်မယ်ဆိုရင်တော့ထမင်းနဲ့တွဲကြွေးတာမျိုးဖြည်းဖြည်းချင်းကျင့်ပေးရမယ်နီးကိုရွေးတာမျိုးလုပ်တင်ပါတယ်နိုးဖြတ်မယ်ဆိုရင်မိမိတို့အနေနဲ့ဘာတွေတည်ထားရမလဲတဲ့ညမက်တက်ကအစပိုင်းမှာဖြည်းဖြည်းချင်းကျင့်ပေးတင်ပါတယ်ရုတ်တရက်ကြီးကလေးကိုနိုးမဆိုးရအောင်လှုပ်ထားတာကညင်ပန်းရာကြာနေမလားလို့ကိုလဲစိတ်ဆင်းရင်ကလေးလဲပင်ပန်းရပါတယ်။နို့စာလောင်နေချိန်မဆိုးရလို့ဒေါသထွက်နေတဲ့ကလေးကအခုမှစစားဘူးမယ်ကြိတ်ချေထမင်းတို့မဟုတ်တခြားအာဟာရကိုမီးစမ်းချင်ပါမလား။ကလေးရဲ့တနေ့တာအာဟာရမှာအစာအမရီနည်းနည်းချင်းစတဲ့မိတ်ဆက်ပေးပါနော်။နို့ကိုရှော့တိုက်ပြီးထမင်းတို့မဟုတ်ဖြည့်စွက်အာဟာရနဲ့ဖြည့်ပါအရန်စာလောင်မနေအောင်နှုတ်ရင်တိုက်ထားပြီးအစာအသက်ကိုစားချင်ရအောင်ချော်ကျွေးပါနံပါတ်2ကဗိုက်ပြေနေအောင်နှုတ်မတိုက်ပါနဲ့နှုတ်စာဖြတ်ချိန်မှာကလေးကိုမိခင်တို့ဖြစ်ဖြစ်နှုတ်ဘူးဖြစ်ဖြစ်အရင်တိုက်နေကြပမာဏရဲ့တဝက်လောက်ပဲတိုက်ပါနောက်တဝက်ကိုထမင်းတို့မဟုတ်ဖြည့်စွက်အာဟာရနဲ့ဖြည့်တယ်မှာဒါကြောင့်ကလေးကိုအရန်စာအောင်မထားဖို့ဗိုက်ရန်ပြေအောင်လည်းနှုတ်မတိုက်ဖို့အရေးကြီးပါတယ်နိုးစက်မဆိုးဘူးတိုင်းနဲ့လေကလေးကိုတအားစိတ်မဆိုးစေဖို့လဲဂယူဆိုင်ပါနံပါတ်3စားလို့လွယ်တာကိုအရင်မိတ်ဆက်ပါကလေးကိုဆက်ဆာချင်းမိတ်ဆက်တဲ့အစားအစာကအခြေဖြည့်ရလွယ်တဲ့အရာဖြစ်တယ်ပါတယ်ကြိတ်ချေထားတဲ့ထမင်းကိုနို့တော့မဟုတ်နို့မုံနဲ့နည်းနည်းရောကြွေးကြည့်ရင်လဲသူ့အတွက်အနံ့အရာသာတိတ်မပြောင်းတော့အဆင်ပြေနိုင်ပါတယ်အစာမှဆစားတဲ့အလေးချင်းရမှအသီးလေးအနံ့လေးတွေကြွေးတာတွေဆက်လုပ်ပါအစားစားတာကျင်သားရတော့မှထမင်းနဲ့မှအသားငါအတီးရွယ်ပယ်စတာတွေထဲကျိတ်ကျွေးပါနံပါတ်4ကတော့ကလေးကအခုမှစားဘူးတာဆိုတာမမေ့ပါနဲ့နော်ကလေးကစားစရာကိုငုံထားရင်ဒါမှမဟုတ်ထွေးထုတ်လိုက်ရင်တိတ်ဆိတ်မပူပါနဲ့ဒါဟာကလေးအတွက်အတွေ့အကြုံတစ်ခုဖြစ်တယ်လို့ပါဇက်ထဲမှာအရတာတက်ကိုကျင်သားရဖို့လိုပါတယ်နို့ဆိုးရတာကတဘာဝအလျောက်တက်ပေမယ့်အစာအစာကိုမြူချဖို့ကအသက်တင်ယူရတဲ့အလုပ်တစ်ခုဖြစ်တာလဲပါပါတယ်။နို့ဆိုးတဲ့အခါရှာကရှေ့ကိုထွက်ထွက်လာတတ်တဲ့အကျဉ်းကြောင့်ကလေးကမထွေးထုတ်ရင်တော့အစာအစာတွေပါဇက်ထဲကနေပြန်ထွက်ထွက်လာတာတဘာဝကြပါတယ်။နံပါတ်5ကတော့အရသာတက်တွေမိတ်ဆက်ပါ။ဆက်စားချိန်မှာနှစ်ရက်ခြားတစ်ခါလောက်အရသာတက်တွေမိတ်ဆက်ပါ။ကလေးကနှစ်တက်တယ်ဆိုပြီးဒါကြီးပဲဇက်တိုက်ကျွေးတာတွေရှောင်ပါနော်အရတာတစ်ခုကိုဇက်တိုက်ညီငွေလောက်အောင်စားရတဲ့အခါအဲ့ဒီစားစရာကိုကလေးကမုံသွားနိုင်ပါတယ်ဒီတမျိုးကျွေးကြည့်လို့ကြိုက်တယ်ဆိုရင်နောက်အသက်တွင်ထမိတ်ဆက်အရတာဆုံးအောင်ရောနှောကျွေးနောက်ဆုံးမှသူတကယ်နှစ်တက်တဲ့အစားအစာကိုသိရပါလိမ့်မယ်နံပါတ်6ကတော့အရာရာတိုင်းတော့ကြိုက်နိုင်မှာမဟုတ်ပါဘူးတခုခုကြွေးကြည့်လို့နှာခေါင်းလေးရှုံနေတယ်ဆိုရင်စိတ်မပြတ်သွားပါနဲ့။သူမကြိုက်တာကလည်းအသိဉာဏ်မကြွေးပါနဲ့နော်။ဒါပေမဲ့လက်လဲမလျှော့လိုက်ပါနဲ့။တပတ်နှစ်ပတ်လောက်ဆောင်ပြီးနောက်တစ်ချိန်မိတ်ဆက်ကြွေးကြည့်ပါ။က
လေးရဲ့အရသာခံနိုင်စွမ်းကတနေ့တခြားပြောင်းလဲလာပြီးဖွံ့ဖြိုးလာတာမို့လို့ပါနမခွန်ကတော့ကလေးရဲ့ဝမ်းကလည်းပြောင်းလဲလာမှာပါနိုးဖြတ်လိုက်ကတည်းကကလေးဝမ်းသွားတဲ့အခါပြောင်းလဲလာမှာပါနိုးရေကိုပဲအားထားနေရတဲ့ဝမ်းအနေထားရောအနံ့အယောင်မတူတော့ပါဘူးအစားစားတာကြာလေလေဝမ်းကပိုခဲလာလေအယောင်ပိုရင်လေပိုစီးကက်လေဖြစ်ပါလိမ့်မယ်ကလေးကဝမ်းတော့ရခံနေမယ်ဝမ်းကမာပြီးဝမ်းချုံနိုင်ပါတယ်ကလေးကိုအေးမြမြဝင်အောင်တိုက်ပါနမရှိကရောဆဆချင်းတော့အစိမ်မပြေနိုင်ပါဘူးအသက်ကြွေးတဲ့အစားအစာကိုကလေးကစိတ်မဝင်စားဘူးအကုန်ထွေးထုံနေတယ်ဆိုရင်ငိုရချောရနဲ့တဏီကုံတိုင်ပတ်နေမှာပါပဲကလေးကအစိမ်နဲ့မဖြစ်သေးရင်အတင်းချံမကြွေးပါနဲ့နော်စာကြွေးကစားမှာနှစ်ရက်လောက်နားပြီးမှပြန်စာကြွေးပါအသင်းအချက်ခွန်နာထက်ကလေးစိတ်ဝင်စားလာအောင်ဤမျိုးမျိုးနဲ့ချော်မြူဆွဲဆောင်တာကပိုကောင်းပါလိမ့်မယ်ဒီအချက်တွေကကလေးနိုးဖြတ်ဖို့စဉ်းစားနေတဲ့မိမိတို့အတွက်အထောက်အကူတစ်ခုခုဖြစ်စေလိမ့်မယ်လို့မျှော်လင့်ပါတယ်နော်ဆက်လက်ပြီးတော့ကလေးများနဲ့နွားနို့များအကြောင်းကိုပြောပြပေးသွားပါမယ်နွားနို့ဟာကလေးတို့ကိုခန္ဓာကြီးထွားဖို့ဉာဏ်ရည်ဖွံ့ဖြိုးဖို့အတွက်အရေးပါတဲ့အာဟာရဖြစ်ပါတယ်။နွားနို့နဲ့ပတ်သက်ပြီးတည်ထားတဲ့အချက်လေးတွေကိုဒီဗီဒီယိုလေးမှာပြောပြပေးသွားပါမယ်။နံပါတ်၁ကနွားနို့ကိုဘယ်အချိန်စတိုက်မလဲတဲ့။ကလေးအသက်တစ်နှစ်ပြည့်ပြီးမှစတိုက်ရပါမယ်။တစ်နှစ်မပြည့်သေးရင်တိုက်လို့မရဘူးလားမေးစရာရှိပါတယ်။လုံးဝမတိုက်ပါနဲ့လို့မိမိတို့ကိုပြောချင်ပါတယ်။ဘာလို့လဲဆိုတော့တနစ်အောက်ကလေးရဲ့အစာအိမ်ဟာမိခင်တို့နဲ့တနစ်အောက်ကလေးအတွက်ဖော်ဆက်ထားတဲ့ဖော်မြူလာနို့မဟုတ်ကိုပဲခြေဖြတ်နိုင်ပါသေးတယ်။နွားနို့ကိုမခြေဖြတ်နိုင်သေးတဲ့အတွက်တနစ်အောက်မှာမတိုက်တင်သေးပါဘူး။နံပါတ်2နွားနို့ကိုဘာကြောင့်တိုက်တင်တယ်လဲတဲ့။လွယ်လွယ်ရှင်းရှင်းပြောရရင်တော့အယိုးတွေသွားတွေကြီးထွားဖို့အတွက်လိုအပ်တဲ့ကယ်စီယမ်ခေါ်ထုံးတက်ပါလို့ပါ။အသားဓာတ်နဲ့ကစီဓာတ်လည်းပါဝင်လို့ကလေးကိုခွန်အားဖြစ်စေပါတယ်။နံပါတ်3နွားနို့တိုက်ပြီးဆိုတော့အမေနို့ရက်ရမလားတဲ့။မိခင်တို့ကလုံးဝမရက်ရပါဘူး။အနည်းဆုံးကလေးအသက်2နှစ်အထိအဆင်ပြေရင်ကလေးတောက်တလောက်အသက်4 5 6နှစ်အထိဖြစ်ပါစေ။နံပါတ်4ကကလေးကိုနွားနို့တနေ့ဘလောက်တိုက်ရမလဲတဲ့။တနေ့အရွယ်ကလေးတယောက်ဟာတနေ့ကိုနွားနို့ဖန်ခွက်2ခွက် 400 မီလီလီတာတောက်နိုင်ပါတယ်။နွားနို့မတိုက်ဖြစ်ရင်နွားနို့400မီလီလီတာနဲ့ညီမျှတဲ့ဒိန်ချင်းချီစတိုကိုလည်းကျွေးလို့ရပါတယ်။ကလေးကိုဘလို့နွားနို့တိုက်တယ်မှာတလေတဲ့။ ready made လာတဲ့နွားနို့တွေမှာအစီထုတ်ထားတဲ့နို့နဲ့မလိုက်အပြည့်ပါတဲ့နို့ဆိုပြီးတော့ရှိပါတယ်။အသက်တစ်နှစ်ကနေနှစ်နှစ်အထိကလေးကိုမလိုက်အပြည့်ပါတဲ့ full cream milk အမျိုးအစားကိုပဲတိုက်ရမှာဖြစ်ပါတယ်။နှစ်နှစ်ကျော်ကလေးကိုတော့အဝလုံးနဲ့လက္ခဏာရှိရင်အစီထုတ်ထားတဲ့နို့တိုက်ရပါမယ်။ဒီလိုမှမဟုတ်ရင်တော့ပုံမှန်အစီမထုတ်ထားတဲ့နို့ကိုပဲတိုက်နိုင်ပါတယ်။ခြံထွက်နွားနို့ကိုတိုက်လို့မရဘူးလားဆိုရင်တော့တေချာစွာကြိုချက်ပိုးတက်ထားရင်တိုက်လို့ရပါတယ်။အစိမ့်တိုက်လို့မရပါဘူးနော်။နောက်တစ်ချက်ကတော့နွားနို့နဲ့မတည့်တာကိုဖြစ်နိုင်လားတဲ့။ကလေးအနေစုမှာတော့ဖြစ်နိုင်ပါတယ်။ဒါကြောင့်စတိုက်ကစားရက်တွေမှာတတိထားကြည့်ဖို့လိုပါတယ်။ခန္ဓာကိုယ်မှာအနီးပြင်ထွက်ပြီးရသလား။ပါဇက်ဝင်းကျယ်မှာပိုထွက်တတ်ပါတယ်။ဝမ်းပြက်သလားအန်ဒလားစတဲ့အချက်တွေကိုကြည့်ရပါမယ်။တန်တရာရှိရင်ဆရာဝန်နဲ့တိုင်ပင်မှာဒါပေမဲ့ဖြစ်ခဲ့ပါတယ်။နွားနို့တိုက်ခြင်းရဲ့အကျိုးကျေးဇူးကပိုများတာမို့ကလေးငယ်တိုင်းကိုသူတို့ရဲ့တနစ်တာလိုအပ်ချက်ပြည့်မီအောင်စူးစားတိုက်ပေးကြဖို့မိမိဖေဖေတို့ကိုတိုက်တွန်းကြပါတယ်။ရင်သွေးငယ်များစမ်းမပျော်ရွှင်ကြပါစေလို့ဆုတောင်းလိုက်ရင်ဒီနေ့အတွက်ဒီမှာပဲညီကုံချုပ်လိုက်ပါစေနော်။ကိုနေ့စဉ်တင်ဆက်ပေးနေတော့ကြောင့်နောက်ထပ်ဗီဒီယိုအသစ်များသင်ရင်သိရှိနိုင်စေဖို့အတွက် Subscribe လေးလုပ်ပြီးဘေးအခောင်းလောင်းလေးကို On ထားပေးဖို့တောင်းဆိုပါရစေရှင်။